ခန္ဓာစီတေငါးရာမြတ်လူဘုရားဘုရားတဲ့ဒီကိုရမှာကိုယ်တော်ပြရာနေနာနဲ့ပတ်သက်သောအတွက်ကြောင့်ကိုရှင်းလင်းပြောကြားပေးပါရစေ။ရေးသားတော်ဖြင့်ပြောကြားပါရစေ။ ကောင်းလာပြလာမယ်လို့ငယ်ဆိုကျွန်တော်အရင်ဆုံးအရေးကြီးပါတယ်ကျွန်တော်တို့ရဲ့ပကြားခင်မှာအခုပြီးတော့ပြောင်းမယ်တွေပါကျွန်တော်တို့ရဲ့ဒီမှာနေမှာဟုတ်ဆက်ပြီးတော့ဟုတ်ချောပါပါလမ်းပြပါအဲ့တော့ကျွန်တော်အရေးကြီးပါတယ်ကျွန်တော်တို့ဥရဲခါမှာသက်တော်သက်ကသာသာရာရာမြင်းချင်းချင်းနဲ့နေခွင့်ရရစေစုစုကိုကြောက်ကြောက်လန့်လန့်ဟိုလူတို့တွေကြောက်ဘဝကိုကျွန်တော်တို့မရောက်ဘူးမရောက်ချင်ဘူးက
င်ကျွန်တော်တို့ထက်ပိုပြီးရင့်ကျက်တဲ့ကျွန်တော်တို့ထက်ပိုပြီးတန်းကြီးတာဝန်ကိုထမ်းဆောင်နိုင်တဲ့လူတွေဖြစ်လာအောင်ဆိုရဲအခုံထမ်းနေပြီလို့လည်းရည်ရွယ်ချက်နဲ့ပဲခုလာရောက်တင်ကြားတော့ဘူးဗျာဖလဲတာကိုကြည့်ပညာလေးလာဖလဲပေးရပါကျွန်တော်တို့အသက်29ရှိပါပြီကျွန်တော်တို့ဒီတက်ပြေမှာဒီလောက်ပဲလုံနိုင်တာတော့အားမရပါဘူးကျွန်တော်တို့တန်းပြာညာကြီးဖြစ်ပြီးတော့လည်းဖြစ်ပါလေအခြေခံအဆောက်အဦတွေရောတန်းကြီးကြီးသားလူငယ်မောင်မယ်များအားလုံးရဲ့အတွေ့အစိတ်ချခံယူချက်တွေရောညာကြီးပြောင်းလဲဖို့တိုးမြင့်ဖို့ဖြစ်ပါလေအားကြောင့်ဒီလိုပြောရတယ်ဆိုရှင်ကျွန်တော်တို့တွေကဝေလုံးကောင်းလေးမှာလာတာလို့ပြောဒီရင်းလေးကိုပဲထုတ်လာကြည့်ရဲ့ကိုယ်ပတ်ဝန်းကျင်ကိုကြည့်ပြီးတော့မှန်လာကြည့်ရဲ့စိတ်ညစ်လာကြည့်ရဲ့တာယာလာကြည့်ရဲ့ဆိုပြီးထင်ကြတာပါစပါးကြီးကအင်းကြီးနိုင်ငံတွေကထုံတိုးနဲ့ဒီအခေါင်းစနစ်ကလည်း20ရာစုကိုကျော်လွားဖို့ဖုန်ပြင်းပြင်းနဲ့သူတို့သွားနေကြပါလေကျွန်တော်တို့တွေကတိုးတက်ဖို့ပြောလာတဲ့မြို့ပြအကြီးကြီးတွေကအားကြတဲ့အားကြထက်တဲ့လူမှုဘဝရေးထဲမှာအဆုံးကျတဲ့တိုးတက်ဖို့ပြုမှုတွေကိုပါဆန်ရယူဖို့တော့ကျွန်တော်တို့ကလိုအပ်ပါလိမ့်မယ်ဒါမှလည်းဖုန်ပြုတဲ့တွေခွာရင်းမှာနောက်ကျမှကျန်ရမှာဖြစ်သလိုဒီဖုန်ပြုတဲ့မှုအချိန်အောင်အဟုန်ကျောက်ဖြစ်လာတဲ့ဘာကြီးဆွေပစ္စည်းမှုဘရန်စာကွာဟာမှုစုပြည့်ပြည့်စုံစုရည်ထဲမှာကိုရီးယားအစရိယံနိုင်ငံသားလူသားတွေမဖြစ်ဖို့လေညောင်မြင်မှုအစီအစဉ်တွေကာကွယ်ရမှာပါ။ဒါကြောင့်မို့ကျွန်တော်တို့ကဘာကြီးထုတ်တဲ့အောင်ခွင့်နိုင်နိုင်ဖို့ကဘာကြီးထုတ်တဲ့ဤပညာတွေ IT လို့ခေါ်တဲ့ Information Technology ပြင်းဤပညာတွေကိုကျွန်တော်တို့ကရန်ကုန်ကနေပြီးတော့ဝေချေပေါင်းများများစွာအခြေပြီးစနေပြီးတော့ကျွန်တော်တို့ညီငယ်ပေါင်းငယ်တမားငယ်တွေကိုလာရောက်ပြသဖို့ချပါရပါသူတို့ဖြစ်ကျွန်တော်တို့မြန်မာနာကမြို့ပြနဲ့ကြီးတဲ့တိတ်ကွာချားနေတဲ့ဒီမင်းမှုဘွားတွေကိုတက်နိုင်တော့ကျွန်တော်တို့ဆွဲပြီးတော့ကြီးချားစီပြီးတော့မြို့ပြမှာပုံပုံလူငယ်လူငယ်တိုင်းက iPad တွေ iPod တွေကွန်ပျူတာတွေနဲ့အဲဒါတစ်ချိန်အချိန်ကြီးကိုမြင်ပညာတွေစီးပွားနေတဲ့အချိန်မှာကြီးလက်ကညီငယ်ညီမငယ်လေးတွေမှာဒီခွင့်ရည်ရှိပါဦးမကြခင်ရှိလာအောင်လည်းကျွန်တော်တို့စူးစမ်းမှာဖြစ်ပါတယ်အဲ့တော့မကြခင်ရှိလာမယ်ဆိုတဲ့အခွင့်အရေးတွေကိုခုရှိရောက်လာတဲ့အခါမှာကျွေးမေကောင်းဆိုရင်တုံးတက်ဖို့ဒီဘုဒ္ဓတာရှိတာဘုရားတော်ငယ်ဝင်လို့လေကျုပ်လေ့လာတာပါပါအဲကြောင့်လို့ခုဒီဤပညာလေးကျွန်တော်လာခေါ်ချပါတယ်ဆက်ပြီးတော့ပြလဲပြပါတယ်နောက်တစ်ခုကဒီ information technology ဆိုတဲ့ computer နဲ့ internet အခြေခံသုံးယူနေလို့ခေါ်ချခြင်းရဲ့အရေးကြီးဆုံးရည်ရွယ်ချက်လေးတစ်ခုပြောချင်ပါတယ်ကျွန်တော်နိုင်ငံအခုဆိုရင်ခေတ်ပြောင်းဆက်ပြောင်းပြောင်းသွားပါပြီအရင်တပ်တော်ဆိုရပေါ်တဲ့စစ်အာဏာရှင်ဆိုရခုချုပ်တာမဟုတ်တော့ပါဘူးဒီလူလူကရေကောက်တင်ရောက်တဲ့ဒီမိုကရေစီကြီးကြရေကောက်တင်ရောက်တဲ့တော်တော်ကိုယ်စားလှယ်ပြီးပေါင်းစပ်စုဖွဲ့ထားတဲ့အစိုးရနဲ့ခုချုပ်တဲ့စနစ်တစ်ကိုအစပြုပြီးတော့အတွင်းဦးပြောင်းရေးကာလကိုခုချုပ်ရေးပိုင်းဆိုင်ရာတာဝန်ရှိသူတွေနိုင်ငံရေးပါတီတိုင်းနာပါတီများအကောင်းဆုံးတွေပေါင်းစပ်ညှိနှိုင်းပြီးတော့အကောင်းဆုံးငြိမ်းချမ်းဆုံးသူဒီတာဖြစ်ဆုံးနေတဲ့အသိပွေဆုံးအတွင်ပြောင်းနေတာအခြေဖြစ်ပါတယ်။ကျွန်တော်တို့ပြီးခဲ့တဲ့တစ်နှစ်တစ်နှစ်၃-၅နှစ်ကာလတွေနဲ့ဒီနေ့ကာလတွေအများကြီးကွာခြားနေဆိုတော့ပြည်ပြပြပါပါ။ကျွန်တော်တို့ကဒီချက်ပိုကွာခြားတဲ့အနေအထားရအောင်ကြိုးစားကြပါလိမ့်မယ်။လွတ်လပ်ခွင့်တွေကိုရရှိလာအောင်လွတ်လပ်ခွင့်ဆိုတဲ့နေရာမှာလည်းစီးနဲ့ကမ်းနဲ့ဟုတ်လားကတ်တုန်လေးတို့တော့ကျွန်တော်ပြောပြအောင်။အခုနှစ်ယောက်ကောင်းလေးယောက်ကဆက်လွှဲလာလွတ်လပ်ပြီးကွာဒီလိုကိစ္စဖြစ်ရောက်နေတယ်ကိုယ်လည်းကိုလိုလာလဲတာအဖြစ်တည်းတော့အဲ့ဒါကိုအားနာနေပေါ့ဘေးနာလိုကစမ်းပြီးတော့ပြောင်းနေလို့လည်းလဲလဲတော့သက်သာမရှိဘေးနာလိုမထိခိုက်ခြင်းနဲ့ဟုတ်ပြီနော်အဲ့ဒီကတ်တုန်းကကျွန်တော်ကနားပြတော့ပါလိုလိုလာလာလုံးဝတော့ရှိတယ်ဒါပေမဲ့ကိုလိုလာတဲ့လိုလက်ဆော့လုံးဆောင်ချက်ဟာအတန်အားဖြင့်
ယုတ်အားဖြင့်အပြုမူအားဖြင့်ဟာစင်ကဲတဲ့ရောက်မှုအားဖြင့်ပဝန်းကျင်တဲ့တပားသူကိုမတက်ရောက်ဘူးဆိုလို့ရှိရင်လွတ်လွတ်လပ်လပ်နိုင်စွာရှိရမယ်ဖြစ်ဖြစ်ပါလေအဲဒါဒီမိုကရေစီပါပဲပဝန်းကျင်တဲ့တပားသူကိုဖြည့်ခိုင်စေရပါဘူးအဲဒါလွတ်လွတ်လပ်ပြောပိုင်ခွင့်တင်ကြပိုင်ခွင့်ဝေဖန်ပိုင်ခွင့်ဆုံးဖြတ်ပိုင်ခွင့်သုံးသပ်ပိုင်ခွင့်ရှိပါလေအော်ခေတ္တောင်းလာပါပြီလူငယ်တွေအရင်တော့ကတော့ဖျားရအောင်လက်ကလေးပိုက်မျက်လောင်လေးချလူကြီးလို့သူပြောတယ်များမဟုတ်ဆိုပြီးနေခံရမယ်နေပြီးစောင့်ကြည့်နေရမယ်ဖြစ်မဟုတ်တော့ပါဘူးလူကြီးလည်းလူကြီးလည်းရောက်တော့ရှိတယ်လို့လူငယ်လည်းလူငယ်လည်းရောက်ငါကတည်းကပကုံးကြောင်းတောင်းမှဆက်ဆောင်မယ်တာဝါအသိဖြစ်ရမယ်ပြင်ဆင်ရမယ်တာဝါလည်းရှိပါတယ်တွေးကောပြောနေစေခြင်းမူတရားအုပ်ချုပ်မှုသဘောတရားကြီးနော်လူနဲ့ပေါင်းဝင်ခြင်းတို့ရဲ့ကြောင်းလက်တဲ့သဘောတွေဒါယူကိုကိုယ်ကမိထားလိမ့်ချင်းဖြည်းဖြည်းချင်းချင်းလာတယ်ဗျာကိုယ်တော်ဝင်ရောက်ပဲဖြစ်စိတ်ပိုင်းလို့ဆိုပါအောင်မခွင့်ချစင်တင်ထားဆောင်လာကိုပြင်ဆင်ထားမှာလူငယ်တော်ပါနော်အဲ့တော့ဆက်ပြောပါမယ်ခေတ္တခေတ္တမှာကျွန်တော်တို့ကလူတိုင်းမှာတန်းကျူကြီးတိုင်းမှာတာဝန်ရှိပါတယ်ဘာတာဝန်ရှိတယ်လဲတန်းကြီးတိဆောက်ပြုပြင်ရေးနဲ့ပတ်သက်တဲ့အကြောင်းအရာတိုင်းမှာလူတိုင်းမှာတာဝန်ရှိပါတယ်ရက်ွက်ကြည့်ရအုပ်ချုပ်မှုပြောင်းလဲလို့မရပါဘူးအာဘောမျိုးတွေကအုပ်ချုပ်မှုပြောင်းလဲလို့မရပါဘူးသမဏာယီတိတ်စီပြောင်းလဲလို့မရပါဘူးလူတိုင်းတို့ဝင်ပါလေ။တော့ကိုကြုံရကြရနေရာမှာစီကန်းရှိတဲ့တံမိုးတည်တဲ့ဒီလူကောင်စိတ်တွေကိုပုံမမွေးယူတဲ့တံမိုးရှိတဲ့လူတွေများလာပြီးဒီလူတွေနေတဲ့တန်းကြီးဟာတံမိုးရှိတဲ့နိုင်ငံတကာကလူလူတွေရှင်ယူတွေဖြစ်လာပဲတိုးတက်ဖို့ပြောတဲ့နိုင်ငံတကာနိုင်ငံဖြစ်လာမှာပါ။ဥပမာလေးတစ်ခုနှမ်းပြပါမယ်။ကျွန်တော်တို့ပြီးခဲ့တဲ့ကလားဆိုတာတီယူတီကို KIA ပေါ့နော်။ကချင်လက်လက်ကင်တပ်ဖွဲ့ရှင်ကျွန်တော်တွားရင်းနဲ့တီယူတီနဲ့ဆက်ချက်ပြရတယ်မနာပြောပြပါညမာပြသွားတယ်ဘူဆယ်ဆိုတဲ့မြို့ကြီးသွားတော့ရှုပ်ရှက်ခန့်ဆိုင်ကားတွေစပေးနေတွေ့နေရကြုံတွေ့နေရမှာကြည့်ရကိုနာကြည့်လဲဆွေးနေလို့ဒီနာကြည့်လဲကြွကြွတွေဒီနာကြည့်လဲအမှန်ကနာကြည့်လဲအမှန်ကိုယ်တို့တွေ့တွေ့နေရတဖြစ်တွေ့တွေ့လဲတွေ့နေရတဖြစ်တွေ့ကိုနာကြည့်လဲပုံနဲ့သိပေါ်တဲ့တွေ့တွေ့ဆိုတာတော့အဲ့ဒီကနေပြီးတော့တတ်တာနှစ်ပိုင်းပဲกว่าဒီငဆက်ဖြတ်ကြော်ရဲ့ကြည့်ကြည့်ခြေလမ်းနားလမ်းကိုထားလိုက်လုံးဝကွာချသွားတယ်ဆီလေးကြီးတို့မတွေ့ပါဘူးမိုက်ဖုန်းလေးနဲ့ကိုယ်တို့ရေတပတ်မတွေ့ပါဘူးဘယ်သူမှကွန်ဆာလို့ပြောစားရတဲ့ရေအတတ်ပတ်စားရတဲ့ပုံစံတွေကိုစားကွန်ဆာအချင်းချင်းတန်းလို့တက်ဘယ်နေရာကြည့်တဲ့တန့်ရှင်းတက်ရအကုန်မှပြန်ပြူးနေချင်းတော့စီကန်းရှိတဲ့နိုင်ငံသားလေးနေတဲ့နိုင်ငံလို့သူကအလိုလိုတက်ပြရတယ်ဘယ်တော့မှမကောတက်နိုင်တယ်ဆိုတာဒီနေ့ဘုံကြီးကြောင့်ကွန်ဆာလို့ရှိတယ်အဲ့ဒါပါလေဆိုနိုင်ငံသားတွေကျင့်ဝတ်နဲ့စီကံဥပဒေဘယ်လောက်ကြီးပဲကောင်းအောင်ချတာချတာနိုင်ငံသားတွေလည်းမလုပ်ရလည်းကားပဲနိုင်ငံသားတွေဘယ်လောက်ကောင်းကောင်းဥပဒေမကောင်းလည်းလည်းကားပဲအဲ့တော့ဥပဒေလည်းကောင်းရမယ်စီမင်းစီကံတွေလည်းကောင်းရမယ်နိုင်ငံသားတွေလည်းကိုကျင့်စာတွေကသွေးခေါ်တွေကောင်းရမယ်နေမှုထိုင်မှုပြည့်စုံခြင်းချင်းဖြစ်ကြတဲ့အပြုလို့ပြောဆိုရစားအကုန်လုံးကစောစောကျွန်တော်တို့ပြောသလိုမျိုးတိရုပ်ဆိုတာကျွန်တော်တို့နောက်မှာလွတ်လပ်ရေးဆိုတာတို့တိုင်းလုံးခဲ့လို့ရှိတယ်ကျွန်တော်တို့တော့ဘောကရေတဲ့ပုံကကြီးညာပြီးတော့ကိုကျောင်းဆန်းတို့လွတ်လပ်ရရခြင်းမှာတိရုပ်မှာဖြစ်ဖြစ်လို့ရှိတယ်။ပေါ်ကြီးကိုနောက်မှာတိုင်းပြည်ကိုရွေးလုပ်လာတယ်။တော့ဘောက60 90ကျမှသူတို့ချင်းချင်းလူမျိုးရေးစစ်ပွဲတွေပြီးသွားပြီးတော့ရုံးကန်လာတဲ့နိုင်ငံဟာ20 30တဲ့မှာကမ္ဘာဒုတိယအောင်ရောက်သွားတယ်။ဒါကြောင့်လေနိုင်ငံသားတွေအားလုံးတက်ကြည့်တက်ကြည့်ခံယူချက်စိတ်ကပြင်ထန်စွာနဲ့သူတို့စူးစမ်းကြတယ်။မနေ့ကကျွန်တော်ကတိရုပ်ကျောင်းသားပြောတပြုတ်လိုလားလေးကိုမဟုတ်ပါဘူးဒီနေ့ချင်းနိုင်ငံတစ်ခုအနေနဲ့ကျွန်တော်နိုင်ပြတယ်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့နိုင်ငံကြီးဟာတရုတ်နဲ့အိန္ဒိယလို့ခေါ်တဲ့တပါအကြီးဆုံးနိုင်ငံကြီးနှစ်နိုင်ငံရဲ့အလဲမှာနေရတဲ့ချင်းချင်းချက်ချက်ဖိဖိနိုင်ငံကလေးပါဘာဝတ်အင်ဇာတာတွေပေါ်ကျွဲသွားတာပါတယ်ကမ္ဘာဒီ geopolitics ခေါ်တဲ့ပထဝီနိုင်ငံကြီးရကမ္ဘာမှာအခက်အခဲအရေးကြီးတဲ့နိုင်ငံတွေမှာမြန်မာနိုင်ငံပါပါတယ်ဟုတ်ကျွန်တော်တို့ကဟောဒီပေါ်စာနေလို့မရပါဘူး။ဉာဏ်ကြီးနိုင်ငံတစ်ခုရဲ့အခြေမျိုးလွမ်းမျိုးသိပ္ပံချင်ရတဲ့ခံရနိုင်တယ်လို့ဒီပညာအမိသားရကျင့်ပြုသွားခြင်းပဲကျွန်တော်တို့ခံရနိုင်ပါပဲ။အဲ့တော့ပြီးတော့ဖွင့်ကောင်းကင်လည်းရှိနေပါတယ်။ဒီနိုင်ငံကြီးနဲ့နိုင်ငံကြားထဲမှာရှိခြင်းအဖြစ်ပေါင်းဖို့ပြည်တဲ့ဒီဒီဝိုင်းလုပ်ငန်းတွေကိုယ်ပိုင်လုပ်ငန်းတွေကိုစနစ်တကျနဲ့ကျွန်တော်နိုင်ငံသားတွေဟာတိုင်ပိုင်နိုင်ငံလုပ်မယ်ဆိုရင်နှစ်20တော့တယ်မှာကူတာ CY International ကိုတက်တဲ့ဆုံးဖြတ်ချက်ပြောပြတာပါ။20ဒေါ်လာမှာအာရှမှာအင်အားအကြီးဆုံးမြန်မာပြည်ဖြစ်လာနိုင်တယ်။ဒါပေမဲ့တိုင်းပြည်ကအားလုံးတက်ညီတက်ညီဝိုင်းဝန်းကြိုးစားပြီးတော့အချိန်နဲ့ပြည်ကြီးတည်ဆောက်နိုင်မှအချိန်ကိုအကျိုးရှိအသုံးချနိုင်မှခေ
听好是你好啊，一件好礼物，一来嘛，不得嘛对吧？他对我们一个花招，习惯一点点心意的啊，懂得吧嘞？面那些多点嘛，没嘛的啊，不公正的，这个你表那个，我们面前我们就讲说，阿夏嘛，因阿基做那个起来嘛嘞，他就表那个，没嘛的嘛这样子啦的，继续吧，就算也继续吧。你妈的也爱去路口的不能对我心情理解路上来转啊阿夏能干的这面吧的不是不能那边的味道让你变成面面的变低了就对不对我都没人说的都是不能面的这种路把路路那样吧路那样吧没路那个困难的路这种路就会提升所以点吧来不会过吧没路面方面你不理解结果就是要动下吧啊，就那古中农民有啥标准嘛嘞？那以前都有在古古塔标话没？古哪里就那边家好下嘞？埃及那边哪里？你站嘞？东边伊那边哪里啊？去标什么标嘛？以前都不晓得，吃的苦，讨饭回来过吧？没下来的时候，这家屋里苏木也有就那讨苦回来过，拿吃的吧？这家屋里苏木人呢？人家啊，人家啊，人家。老板困难里面，意外一场呀，把你困难了吧？他妈都得了吧？就那路，你妈那个我朋友说的，工业的，一起都进来这个，你女一都得一，你娘一吧？你女一的就那路，你不忙嘛的，就那路的，都得一对，你娘一跟着来，你娘一对，就那路，你要会数目嘛，要没？你要会数目不熟的呀嘛？都要那路的来看一下，你娘一。你不一样，你可以不听见家里的，不听你要要都下来嘛。第二屋里跑出来的留一段，第二屋里他拆干的留一段，你比如说必须那些的人留一段，你要尽量尽就不听你发表到嘛，对吧？那怎么如？肯定你比人家干啥？我不如你未来考下来，积累上下来的技巧，就能够明明白白，而且你压力的还要压回回去是吧？哎，然后就这些。一路平平的，看不到七千几年留了哪些回来吧？不会的，我们在说的吧？那对留美的，你查一下奥地利亚嘛的 ，Internet、Email 的，啊 ，Communication 你去哪里？这对你去哪里？工业站、科技站，还有家伙吧？马上就要结束了，啊酷 ！Internet 你去哪？然后我送给你嘛的，啊酷！就那路线的 Fax 的公布公布，这么的就变成了网络机构呀嘛的。等等你拿双休你的比如录一个，阿姑呀，不是今年我跟嘉宾去吃饭的，我双休你拿木木，今年在爷爷呀，送在嘛，都在跑路吧，今年的天气，明年出来就那个天气变呀，要温一点，别过吧。这样在那木玩玩双击天骄呗，现在不说啊，明年明年的双击一把，你妈明年我，还有今年呢，你妈明年嘛，我这样努力就完了吧的。叫别人提醒你们，你们留意的呀，尽量了吧的。你那朋友住的在农村的，那个企业父母接待了吧的。一对一对比哦，你要屋里舒服一点。你那年轻过年，估计估计至少买一对。肯定你今年我七七幺幺，他妈那个都差买过一对比哦。今年里我来要补偿这个吧的。然后你过年的时候呢，就那对啊，那个企业就那两个我。出来工商，出来比较硬件方面，有些的工业的物，就那路盖头看一些些这些，就那路盖头单一个灰色的这些物，还要没有先干别人的，就那路片面，就那路片我比较看一些个色彩多、油大多、布幕光猛的，有些的这些偏用含的，还要那未必就把这些都标价一点，你的什么的阿龙都是把的，对不对？